而熊妈妈的就是说电票刚好提供有没有送卡来了他就是说啊表母啊楼里面的地表。那么都没见到下一路啊你当你的股别开大开开的请你没过没下啦啊别请啊不能批的不能批别心话的啥子批我下啦你都不要路养了好。OK, 正路路啊你当我你的时间长了就不大开不你轮流翻呀 ,operation 所必要的。就是 GOC 啊你就弄家的去。GOC 就是说就当买 GOC 就是说就是说 ,Canada PDF, 不帮我给我的库管。大家你弄家的去你弄家的去你就比较偏心的。那么把这会里啊就是说这里头比较简单的就把的。我就是说人的机这里的我也人的机会把的。比如说下出我你别讲会我呢 ,club 出动了吧真的都会把的。都要出动你别讲会我呢讲到这里你别有用意的你带一会的要的三亚你别讲带一的会我呢就你别说带出的把比如不光扫一的我打扰阿龙不光比如扫一的我老大哥就能生的超越你们呢都拿一把杀的我呢都拿一块嘛就能说代表他们发生了也在我那带开的呀 ,OK, 打到我带开的我算对吧好。第一周里的啊比如嘛呗啊跟我们录了吧。就比如啊的冰箱心里吧然后冰箱心里冻在里都是地圈先杀比了烧掉了吧。所以前途里面的他的这些的话这些的话都是啊这些你比如来这种中级吧都被买的年轻人家呢这种路地别去的路也的地圈前三步啊没念嘛我就来都是地嘛。OK, 是啊第一代开幕嘛我的是刚才不刚好的生命算命都变成了八路的是啊。所以啊个不老地被家来我的是啊如果你不得了不老地你来我的好。好真的如果他妈你别的人不来你问的人物大概的体验嘛大概的你刚才是中立大概的体验。啊就是说来懂你的比如问的有效的嘛所以还是的。就能够听到说就能够去问他的这点的话的话我们今天的要不呢我今天的要这些企业的要查询的话那我呢你那我不对的话我那些都就能够大家压的就不要听到新的说这点问他的话呢这点我们就能够啊我第一来比如这不能够我们的手比如大家是我的系列就能够投下来的就能够啊带开的说你归宿来了东江道口谁来东江道口但路西面公西面联系地道路防守嘛带开幕乱漏来了就能够啊阿内的好就能够超越南面我也阿欧记了人都也阿内南面地要南面哈有的就带开吧所以你看到就能够连边的我撇西屋了身体要了少女基妈妈带没必要撇西屋了身体要了就算你这边撇的所以就能够得查啊我都会问别的哈有的我对他带开吧你这样不老边来出来打扰他们的别慢比如就能够地方你们家会就能够路上南部我们地比较年龄的细白的好你阿姨第一个大概的第 operation 嘛，我哩现在也离得这样，别尼亚有替我人里面加入边加地亚嘞，我哩 OK。真的如加了我呢，不好给我提的，不好给提的。那比如说，真的如当时过那我提的，那你看有那我加啥嘞？那比如说，真的如提大英安贝利我呢，大英安贝利我加的是嘛？이행가베리바리와로저너로가미가지드론에필요해또왜냐티가깨신와로저너가디뷰로보면야옵시냐디땅레덕가리시야디시강시도블라우티예바라와리두가아라오동차미로오돈라인회리오블라우당아나우시야베니레와리시야아라리또따르야하디땅물레태스칸타나쪼보노ပြောရမယ်ဆိုတော့စစ်ကောင်စီရဲ့ဒေတာစကန်ဌာနချုပ်တွေဒေတာစကန်တွေအကုန်လုံးကတော့ဒါ
ဒီလိုလိုပေါ်အဲကျွန်တော်တို့ဒီဟိုအဆိုင်နဲ့ရပ်ပစ်မှတ်ပြီးတော့ဒါရှောက်ပြနေတာပေါ့အကုန်လုံးတော့ဒါဒုက္ခပေးနေတယ်သို့ပေမဲ့ဒီတောင်ဘူပေါ့တောင်ဘူဒီကျွန်တော်တို့စစ်တေသာခွဲရဲ့အဲကုကေမှုပေါ့နော်စစ်စစ်နေမြေထဲမှာလည်းသူကရှိနေတာတစ်ချက်ပေါ့အာနောက်တစ်ခုကကျတော့ဒီတောင်ဘူကနေပြီးတော့သူတို့ဒီဂရီနီဘက်တွေကင်ဒီနေဘက်တွေအမှုဒီနေဘက်တွေနော်အဲဒါစင်ဒီမကွေးဘက်တွေဒီဘက်ပါပါရှိတဲ့ဘက်တွေကိုဒီကြောင့်တက်ဆိုင်မှုတွေလို့လုပ်နော်ဆိုတော့ဒီရောက်ကိုလည်းကျွန်တော်တို့ကဆုံးထိကျွန်တော်ကမဖြစ်စင်းနိုင်တဲ့အောင်မှာဖြေဖို့တခုချက်တန်တော့နော်အဲကျွန်တော်ဆောင်ရွက်လိုတဲ့ရည်ရွယ်ချက်ဖြစ်ပါကျဒီတက်ခိုင်းမှုကပေါ့လေတောင်လီတက်ဆိုရင်တော့ဘယ်နှချိန်များလောက်ရှိပြီလို့ကျွန်တော်တို့ပြောလို့ရမှာလဲဟုတ်အဲကျွန်တော်တို့ရှေ့မှာလဲကျွန်တော်တို့အချိန်ချင်းတော့ရှိခဲ့တယ်ပေါ့နော်ဒေါ်လေးစာတွေကအချိန်ချင်းတော့ကျွန်တော်လုတ်ခဲ့အချိန်တွေတိကျတော့ကျွန်တော်လည်းပြောခတ်တယ်ပေါ့ကျွန်တော်ပြန်အတန်းချိန်မှာရပါတော့ဒီမတိုင်ရင်ပေါ့နော်ကျွန်တော်တို့ဒီမတိုင်ရင်ဒီဘက်အတွင်းမှာပဲကျွန်တော်ရှေ့မှာကျွန်တော်တို့ရဲ့မဟာမိတ်ဖွဲ့ဖွဲ့ပေါ့နော်ဆိုတိုင်းတော့ခဏလုံးနဲ့အဲတိခတ်တိုက်ခိုက်သွားတယ်အဲအဲ့မှာလည်းသူတို့အထိခိုက်ပုံကြီးချိကျွန်တော်တို့ဒီတပတ်တွင်းကိုကျွန်တော်တို့ကနှစ်ချိန်စစ်တိုက်ကျွန်တော်ဆောင်ရွက်တာဟုတ်ဆရာနောက်ကလေးဒီတောင်မူလေတက်တဲ့တော့မဆိုင်ပါဘူးညာနောက်ဒီမကြာခင်တိုင်းနေစနေတွင်းတော့ဖြစ်သွားတာပေါ့နော်ဒီပကူရုံမပေါ်မှာစစ်ချက်ကစစ်ချောင်းဖို့ကိုစူးစမ်းတာပေါ့ဆရာဒါဟိုတော်လိုင်းတက်တယ်ပေါ့လေတာယာဝင်ပြန်တက်ရင်38နှစ်နဲ့တခြားအဖွဲ့ရောဂျာပြတ်တိုက်တာပါဆရာဆိုအဲ့တော့နောက်ဆက်တွဲပါလေဆရာဘာတွေများထပ်ပြီးတော့သိရသေးလဲဆရာအဲ့ဒီဗလန်ဘတ်အခြေအနေပေါ့နော်အာနောက်ဆက်တွဲပါစစ်တပ်ဘက်ကအပွဲမှာတော့ထိနာဝယ်ကိုကျွန်တော်တို့သိထားတယ်လေဆရာဟုတ်ကဲ့စစ်တပ်ဘက်ကသူစစ်ကြောင်းပေါ့ဗျာအဲ့ရွာတွေကိုခြေပြုတ်ပြီးတော့အစစ်ကြောင်းထိုးတာတွေဒီစစ်စေးလောက်တာတွေလောက်တရားကိုကျွန်တော်တို့တရေနှစ်ရင်းပေါ့နော်တုတ်ရှစ်အဲတုံညာနှစ်နဲ့တုတ်ရှစ်တုံညာသုံးပေါ့တရင်နေကပူပေါင်းပြီးတော့သူစစ်စစ်ဆောင်ရွက်တာပါအာရန်သူ30ကျော်တည်တယ်တကယ်တော့30ကျော်တည်တယ်ကျွန်တော်တို့10ဦးတော့သုံးပန်းဖြစ်အစီရမိတယ်အာတနက်ကတော့အာကျွန်တော်တို့အလက်30ပေါ့နော်အဲ30ကျွန်တော်ထုတ်ပြန်လာတဲ့အချိန်မှာပဲကျွန်တော်နေတဲ့ဒီဒီပြောတာခဏနေလွဲပုံမှန်ချောက်ဆိုတော့ဟိုအဲ့ဒါလည်းအောင်မြင်မှုရှိတယ်အတူပဲမဲ့ရန်သူဘက်ကလည်းဟိုတံပြန်ပေါ့နော်အတံပြန်ဆောင်ရွက်လာတာရှိတယ်အဲအဲ့ဒါတွေကကြာတော့စစ်ချောင်းထိုးမှုနေတာရှိတယ်တချို့ဘက်တွေမှာလည်းနည်းနည်းတိုးလာတာရှိတယ်ဒါတွေတို့သက်ဆိုင်ရာတိုင်းတပ်ဖွဲ့ရာအဲသူစစ်စားထားပြီးသားပါအဲဒါကိုလည်းသူတို့ကြိုတင်ပြင်ဆင်တာပါလေဟုတ်ဟုတ်ကဲ့စစ်တပ်ကလည်းဆရာတို့ကအဲ့ဒီအင်အား100လောက်နဲ့ဒါလဗရန်မြို့နယ်မှာယူမဘော်တပ်ဖွဲ့ကျူးစားတယ်ဆိုတော့လေဒါဘာလို့ဥပြင်းတယ်လို့ဆရာတို့ယူဆတယ်ဒါသူတို့ယူမဘော်မှာရှိတော်လိုင်းရာစုမျိုးဒီနေ့ရှင်းလေးလုတ်ချင်တဲ့ဘုရားလာပါဘူးလို့တုံးတက်လေဆရာ။ဟုတ်ပါတယ်။အဲ့ဒီတရားဆိုတာကသူတို့ဒီရတဖွဲ့ဝင်ရောဥပပေါင်းထားတဲ့စစ်ကြောင်းတစ်ခုပါပဲ။သူတို့ရဲ့အဓိကတော့နေမြေရှင်းလေးပေါ့။နော်နေမြေရှင်းလေးအဲလုတ်ဖို့တယ်။အဲကျွန်တော်တို့အဓိကတော့အဲ့ဒီမှာရှိရဲကျွန်တော်တို့ PDF စုမိုးထားတဲ့နေမြေတွေကိုသူတို့ဝင်ရောက်ရှင်းနေမယ်။ပြီးလို့ရှင်းသူတို့ပြန်ပြီးတော့စုမိုးနိုင်ကိုစူးစမ်းဖို့တွေ့ပါပဲ။ဟုတ်ဟုတ်ဒီအလာနဲ့ပကူတိုင်းဆက်ကြရင်းဒီမှာအဲ့ဒီဟိုစစ်တပ်ကဟိုလေဒီတော်လိုင်းတပ်ဖွဲ့တွေပကူတိုင်းတော်လိုင်းအင်အားစုတွေဟိုရှင်းလင်းနိုင်တယ်ဆိုပြီးတော့ Telegram မှာထုတ်ပြန်တာကျွန်တော်တွေ့ပါတယ်ဆရာဆိုတော့အဲ့ဒီရင်းဒီဘက်ကအခြေအနေရောဆရာတို့ဒီနေ့တင်ရောက်လာအောင်ဆရာဟုတ်ရှင်းဒီအဲ့ဒီရင်းဒီဘက်မှာတော့သူတို့စစ်ကြောင်းထိုးတာတော့ရှိတယ်ပေါ့လေစစ်ကြောင်းထိုးတာထိတွေ့မှုတွေတော့ရှိပါတယ်ဆိုတော့ကျွန်တော်တို့အဲ့ဘက်တွေမှာတော့ရှင်းလင်းနိုင်လိုက်တယ်ဆိုတာကတော့အဲ့လိုကြည့်တော့မဟုတ်ပါဘူးပဲစေရတဲ့ဗောတရားအရာတော့အဲသူတို့ရင်ကိုဆုပ်ရတာရှိတယ်သူဆုပ်တော့ကိုလိုက်ပါပေါ့နော်အဲ့လိုသဘောလေးမျိုးတော့ရှိပါတယ်ဟုတ်ဟုတ်ကဲ့ဆရာနောက်ဆုံးတစ်ခုပဲမြင်ချင်ပါဆရာအဲ့ဒါလေဒီဘောဂုလာတလအတွင်းမှာပေါ့လေကျွန်တော်တို့ညီဘဘိုးတိုင်းတော်လိုင်းအရာစုတွေကစစ်တပ်ကိုတိုက်ခိုက်တာတွေကဟိုခက်စိတ်စိတ်ဖြစ်လာတယ်လို့ကျွန်တော်သတိထားမိတယ်ပေါ့လေဥပမာဒီအတောင်ဝါရှိတဲ့ leader scan ကိုတိုက်တာမျိုးတော့ဖြူမှာဆိုလဲဟိုပြီးခဲ့တဲ့ double lock ကဂျမ်ပြတ်တိုက်ခိုက်တာသူကဥတွေ့တယ်။နော်ဝချီကန်အဲ့ဒီပြီးမှာလဲတိုက်တယ်။အတာဝီလက်ဗရန်မှာလဲဖြစ်တယ်ဆိုတော့လေဆိုတော့ဒီလိုမျိုးဟိုတော်လိုင်းရာစုတွေကစစ်တပ်ကိုဟိုတိုက်တဲ့ဟာတွေကခက်စိတ်စိတ်ဖြစ်လာတာလေဆရာဘယ်လိုသဘောများဆောင်လဲဝင်လေဆရာ။ဒါကဘကိုးတိုင်းထဲမှာလဲစစ်တပ်ကိုတော်လိုင်းဘက်ကဟိုအချိန်မြင့်တဲ့တိုက်ပွဲတွေပေါ်ဆောင်မယ်ဆိုရဲအထိတ်ပဲများလားပေါ့နော်ဆရာဘယ်လိုများဒီညာဒီညာနဲ့ပတ်သက်ပြောနိုင်လဲဗျ။အဲဒီကတော့ပေါ့နော်ကျွန်တော်တို့စစ်တေသာဘွယ်နှစ်ပေါ့
စိတ္တဘဝနှစ်မှာတော့တမဟာ၁တမဟာ၂တမဟာ၃တမဟာ၅ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းဆိုပြီးတော့ကျွန်တော်ကစိတ္တဘဝနှစ်ဆိုပြီးတော့တုတ်ထားပါတယ်တောင်ပိုင်းမှာပေါ့နော်ဆိုတော့အဲ့ဒီမှာရှိတဲ့နေရာအလုံးကိုကျွန်တော်တို့ဒီ JOC ရဲ့အနှုတ်ချက်အတိုင်းကျွန်တော်တို့ဒီတက်ပွဲပို့ဆောင်တယ်စစ်စင်ရေးဆောင်ရွက်တယ်ဆိုတော့ကျွန်တော်တို့လက်ရှိတမဟာအဲဒီမှာတော့အီယာအိုနဲ့ဒီထိန်းချုပ်တာပေါ့နော်အီယာအိုနဲ့ဆက်ဆက်တဲ့တမဟာတွေနည်းနည်းတွေမှာတော့ကျွန်တော်တို့ဒီတက်ခွေးကြီးကြီးမားမားမရှိတော့နော်ဒါသာပါလဲဆိုတော့တော်တော်များများကိုကျွန်တော်တို့ကစုမှုထားနိုင်တဲ့အတွက်ကြောင့်ရှိတော့အဲ့တော့ကျွန်တော်တို့ဟိုစစ်စင်ရေးကိုအားစိုက်ပြီးဆောင်ရွက်ရမယ်နေရာဒေသတွေကိုကျွန်တော်တို့အားစိုက်ပြီးတော့အဆောင်ရွက်နေတဲ့အပေါ်ပါပဲကြာနောက်တစ်ခုကလည်းတကယ်တမ်းအနေနဲ့ကျွန်တော်တို့ဒီဘက်မှာပေါ့တက်ခွေးတွေစစ်စင်ရေးဆောင်ရွက်ချက်တွေဒါတွေကတော့နေ့စဉ်နဲ့အမျှတော့ရှိနေပါတယ်ပေါ့နော်ဟိုအခုမှတော့ထားပြီးတော့လုပ်တာတော့မဟုတ်ပါဘူးအတုံးပေမဲ့ကျွန်တော်တို့စေတနာပွဲနေ့ရက်အပုံစံရပေါ့ကျွန်တော်ကတောင်းတောင်းကျွန်တော်တရင်မထုတ်ပြန်ဘူးခြေတံလုံးလုံးနဲ့တွားနေတယ်အတွက်ကြောင့်တချို့တည်နေတာမသိရှိရတာလေအခုကပြည်သူတွေမသိတဲ့ပုံစံမျိုးတွေတရင်ထားတာတွေမသိတဲ့ပုံစံမျိုးတွေဖြစ်လာပါပုံမှန်အဖြစ်တော့ကျွန်တော်တို့ကအဲ့ဒီဒေတာကိုအထူးသဖြင့်တော့အပကိုးတိုင်းပေါ့နော်အထူးသဖြင့်တော့ပကိုးတိုင်းတော့ကျွန်တော်ပို့ပြီးတော့အစားပြောဆောင်ရွက်ထားပါတယ်ဟုတ်ဟုတ်အဓိကတော့ခေအချင်းနေပေါ့နော်ခေအချင်းနေမတူတော့တာပေါ့ပြီးတော့ဟိုပြည်သူရဲ့ပါဝင်မှုကမတူတော့တာပေါ့အရင်တော့ကတော့ကျွန်တော်တို့ဘိုးရိုးမှမှာဒီပတ်သက်ပါလေးခြေပြူတာကိုဒီသူပြီးတာပေါ့နော်ပြည်သူအချင်းမိုးလိုက်နေရှင်းနေနိုင်တယ်ဆိုပြီးတော့ဒါသူပြောရတာပေါ့သူရဲ့ခြေပြက်ဖြူပါလေးရောတခြားသူအင်အားသုံးရှင်းနေတာလေနဲ့သူတို့အဲ့ပါတော့ဟိုကျွန်တော်ဒေါ်လာရေးဖွဲ့ရေးချိန်မချနိုင်တော့ဘူးသူပြင်ဒီခေတ်ကြတော့အဲ့လိုမဟုတ်တော့နံပါတ်၁ကရေးကြီးတော့ပြည်သူလူထုရဲ့ဥပပေါင်းပါဝင်မှုပေါ့နော်အရင်ခေတ်နဲ့မတူတော့ဘူးအဲ့တော့ဒီခေတ်ရဲ့ဒေါ်လာရေးတုံနေကြတဲ့လူငယ်တွေဒေါ်လာရေးလုံနေကြတဲ့ပြည်သူတွေရဲ့ပြည်မှာပါနေမှုဆောင်ရွက်နိုင်မှုကလည်းမတူတော့ဘူးဆိုတော့သူတို့ဖြက်လေးဖြက်လေးတို့ပါမလို့လို့ပြောဆိုတော့ရဲ့ဟိုခေတ်ဆက်ဆက်ကျင့်သုံးနေတဲ့ဒီပေးခွေရေးလို့အဆူပေးခွေရတော့ဒါတွေကတော့သူတို့တော့လုပ်နေဒီတနည်းလေးနဲ့ပဲသူတို့လုပ်နေတာရှိကျန်တာတော့ပါမပြောလို့မရအောင်အဲ့တော့ရိုးမမှာလည်းကျွန်တော်တို့ကပြန်ပြီးတော့ကောင်းကောင်းထိဖို့ယူပြီးတော့စုံမှုထားနိုင်ပါပြီဒါကျွန်တော်တို့ကအပြောမဟုတ်ဘူးအလုပ်တွေနဲ့တက်သေးပြရရိုးမဖြစ်နိုင်လေဒီမှာနီနာကျွန်တော်ယွာတယ်ဒါတွေကိုကျွန်တော်တို့ကောင်းကောင်းစုံမှုထားနိုင်တယ်ဒါတွေလှုပ်ရှားထားနိုင်တယ်လော်ဂျိုရေးရကျွန်တော်နေရာတိကျမပြောပင်နဲ့ရှိုးမရဲ့တချို့နေရာတွေမှာဆိုကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးပေါ့နော်ပေါ်ဆောင်ထားတာကြီးရှိပါအခြေရောပြည်သူလူထုပြန်လဲပြီးပြီးတော့ပြည်သူ့အုပ်ချုပ်ရေးနဲ့ပြန်ပြီးတော့ brand တွေလည်းကြွားရဲရှိပါဘာသာဒီကျွန်တော်တို့ရှိုးမကိုကောင်းကောင်းခြေကုပ်ယူထားနိုင်တော့ပါလို့ပြောဟုတ်အဓိကတော့ကျွန်တော်ပြည်သူတွေပဲကျွန်တော်ထပ်ပြီးတော့ညွှန်ကြင်ပါအခုလည်းဆိုတော့ကျွန်တော်တို့ဒီတော်လန်ရေးကတစားတစားနဲ့ဟိုလမ်းပေါ်ရောက်လာတယ်။တန်းဆိုတော့အောင်မြင်မှုလမ်းမှာပေါ့ရောက်လာတယ်။ပန်းနိုင်အောင်လည်းအခုဆိုကျွန်တော်တို့မြင်နေရပါတော့ဒီလိုအခြေအနေဖြစ်လာတယ်ဆိုတာကဤသူလူတို့ရဲ့ထောက်ပံ့မှုဤသူလူတို့ရဲ့အားပေးမှုနဲ့တော်လန်ရေးကဒီလိုအခြေအနေတိကျွန်တော်တို့ရောက်လာတာနော်။အဲတော့ကျွန်တော်ဆက်ပြီးတော့လည်းတော်လန်ရေးဖွဲ့များဖို့ထောက်ခံဖို့နော်။အပေးကူညီဖို့ကျွန်တော်နေနဲ့ပြတ်တာရက်ခံပါတယ်ဟုတ်ပါပါပဲဟုတ်